အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါ Paris Saint-Germain အသင်းကဒီနေ့ညရာတီမှာကစားမတွေတယောက်ပြီးတယောက်ခေါ်ယူနေရင်နောက်ထပ်ကစားမတယောက်ခေါ်လိုက်ပါတယ် William Pacho ကိုခေါ်ယူတယ် João Neves ကိုခေါ်ယူခဲ့ပြီးမှ PSG ကအခုလက်ရှိမှာ Desire Doku ဆိုတဲ့ကစားမကိုပြည်သစ်ကလပ်ကထပ်မံခေါ်ယူခဲ့တယ်ပြောင်းရွှေ့ခြေကတော့ Euro 360နဲ့ PSG ကခေါ်ယူခဲ့တာလည်းဖြစ်တယ်တစ်ဖက်က Sorry Pro League ရဲ့ရာသီအပွင့်စူပါကပ်ပြိုင်ပွဲမှာအဲဟာလာအသင်းနဲ့အနာဆာအသင်းတို့ထိပ်တိုက်ဆုံးတွေ့မှာဖြစ်တယ်ဒီပြိုင်ပွဲရဲ့ထိပ်စည်းနှစ်သင်းဖြစ်တဲ့အဲဟာလာနဲ့အနာဆာနှစ်သင်းလုံး Semi-final မှာ Alexander Mitrovic နဲ့ Cristiano Ronaldo တို့အသီးသီးကိုးသွင်းခဲ့ပြီးသူတို့နှစ်သင်းရဲ့ပြိုင်ပွဲကိုဘောလုံးပွဲအဖြစ်ဒီနှစ်သင်းလူရတော့မှာဖြစ်တယ်ဒီချိန်ထဲမှာ Barcelona အသင်းကသူတို့ရဲ့လူငယ်ကစားသမား Ansu Fati ကိုကလပ်သင်းရဲ့ project ထဲမှာမပါဝင်ဘူးလို့ကြေညာလိုက်ပါတယ်ဒီကစားသမားကပြီးခဲ့တဲ့ရာသီမှာ Brighton ကိုအငားထွက်ကစားခဲ့တာဖြစ်ပြီးတော့ Hansi Flick ကအန်ဆူပါတီကိုရောင်းဖို့ဆုံးဖြတ်တဲ့အတွက်ပရီးမီးယားလိဂ်ကလပ်တွေဖြစ်တဲ့ဝူဗာဟန်တန်အပါဝင်ဖက်ကာဆဗီယာနဲ့မာဆေးအသင်းတွေကလည်းသူ့ကိုခေါ်ယူဖို့ကြိုးပမ်းနေသလိုဘန်ဖီကာကလည်းသူ့ရဲ့အခြေအနေကိုစောင့်ကြည့်လျက်ရှိတယ်။ဘာစလိုနာအသင်းကအသင်းကောင်းဆောင်ဆာဂျီယိုရော်ဘတိုကိုထွက်ခွာခွင့်ပေးတယ်။မာကော့စ်အလွန်ဆိုထွက်သွားသည့်တိုင်အောင်ဂျွာ့ကန်ဆဲလိုကိုခေါ်ဖို့မတေချာပဲဖြစ်နေတယ်။ဘာစလိုနာအသင်းတွေနဲ့မန်ချက်စတာစီးတီးအသင်းရှိကနေတရာသီအငားနဲ့ထပ်ခေါ်ပြီးမဖြစ်မနေအပီးသက်ပုံစံမျိုးနဲ့သာကျင်ပြီးစီတီကဂျောက်ကာဆယ်လိုကိုအပီးသက်တာရောင်းချခြင်းတွေလည်းဖြစ်တယ်ရီယယ်ပက်ထရစ်အသင်းရဲ့နောက်ခံလူဒန်နီကာဗာဟာကိုသူတို့ရဲ့အင်္ဂလန်ကွင်းလက်ကစားမဟောင်းစတီဗင်မန်နမန်ကဒန်နီကာဗာဟာမက်ဒရစ်မှာကာလာရှိချာကစားပြီးအောင်မြင်မှုတွေနဲ့အဓိကအရေးပါသူဖြစ်သည်မဲ့သူဟာထင်သလောက်မီဒီယာတွေနဲ့ပေးသက်တည်ကြမှာခရက်ဒစ်မရသူဖြစ်ကြောင်းနဲ့ဒန်နီကာဗာဟာမက်ဒရစ်ရဲ့အကောင်းဆုံးညာနောက်ခံလူတွေကတယောက်ဖြစ်တဲ့ကြောင်းချီးကျူးလိုက်ပါတယ်မက်ဒရစ်သင်ကအခုလက်ရှိမှာသူတို့အသင်းရဲ့ခံစစ်ပိုင်းအတွက်တော့စိုးရိမ်ပူပန်မှုမရှိကြောင်းဆိုလိုက်တယ်သူတို့ရဲ့ခံစစ်မှုဒါဗစ်အာလဘာကာလာရှီချာနားနေစေဖြစ်တယ်တစ်ဖက်ကလူငယ်ကစားမအဒရာကမာဗင်ကာနားနေသည့်တိုင်အောင်ဒီနေ့ရာသီမှာကာလိုအန်ချီလော်တီနဲ့နောက်ထပ်လူဝဲဖို့အစီအစဉ်မရှိတော့ဘူးလို့ဆိုလိုက်ပါတယ်အက်တလက်တီကိုမက်ထရစ်အသင်းရဲ့လူငယ်တိုက်ရှိမှုဆာမျူအိုမိုဒိုရီယန်ကိုချဲစီနဲ့အပြောင်းရွှေ့ပြတ်ပြီးနောက် RB Leipzig နဲ့နာပိုလီအသင်းနှစ်သင်းကခေါ်ယူဖို့ကြိုးပမ်းနေပါတယ်အသက်20ရွယ်ရှိတဲ့စပိန်တိုက်ရှိမှုကိုဒီနှစ်သင်းလုံးကခေါ်ချင်နေပြီးတော့အပြောင်းရွှေ့ကိုအမြန်ဆုံးပြီးတတ်ဖို့ပြင်ဆင်နေတာပါ Juventus ကလည်းပိုတိုရဲ့ပိုတူဂီတောင်ပံကစားမ Francisco Conceição ကိုခေါ်ဖို့ပုဂ္ဂိုလ်ဆိုင်ရာသဘောတူညီမှုရရှိပါပြီအပြောင်းရွှေ့တွက်ပြောင်းရွှေ့ခြင်းကိုညှိနှိုင်းနေစေဖြစ်ပြီးတော့သူ့အနေနဲ့ဒီပြောင်းရွှေ့အပြီးတတ်နိုင်ဖို့ကြိုးပမ်းနေစေဖြစ်တယ် Juventus ရဲ့တောင်ပံကစားမ Federico Chiesa ကကလပ်သင်းမှာစက်နေခြင်းကြောင့်ဝန်ခံခဲ့တယ်အထူးသဖြင့်သူ့အနေနဲ့အသင်းပြောင်းရွှေ့ခြင်းတဲ့အစီအစဉ်မရှိကြောင်းနဲ့ Juventus ကသူ့ကိုထွက်ခွာခွင့်ပေးထားသည့်တိုင်အောင်အသင်းမှာဆက်နေသွားဖို့သူ့ဘက်ကကြိုးပမ်းသွားဖို့ရှိကြောင်းဆိုလိုက်ပါတယ်မန်ချက်စတာစီးတီးကအော်စကာဘောရဲ့ဒဏ်ရာပြဿနာကိုအခုဘာစီလိုနာအသင်းမှာတွားရောက်ကူတာဖို့ရှိပါတယ်လေဂျင်ဂယ်မှာပြင်းထန်စွာဒဏ်ရာရရှိသွားတဲ့အော်စကာဘောနေရာမှာစီးတီးနေတဲ့ထပ်မံအစားထိုးမဲ့သူတွေကိုခေါ်ယူဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်တယ်မန်စီးတီးကတော့အခုလက်ရှိမှာကယ်ဗင်ဖီလစ်ကိုအငားချဖို့ပြင်ဆင်နေပြီးတော့ဖူလန်နဲ့အဗာတန်အသင်းကအငားကမ်းလှမ်းထားပြီးဖြစ်တယ်အင်္ဂလန်ကွင်းလယ်ကစားသမားကိုယ်တိုင်ကဖက်ကွာဒီလာရဲ့အစီအစဉ်ထဲမှာမပါဝင်တဲ့အတွက်ရောင်းချဖို့ပြင်ဆင်နေတဲ့အချိန်ဖူလန်ကလည်းစကော့မတ်တိုမနီကိုမရတဲ့အတွက်ကယ်ဗင်ဖီလစ်ကိုကမ်းလှမ်းထားသလိုအဗာတန်ကလည်းလိုချင်နေတာလည်းဖြစ်တယ်မန်ချက်စတာယူနိုက်တက်အသင်းနဲ့ဖရန်ကီတယောင်ချားမှာဆွေးနွေးမှုတွေလုံးဝမရှိကြောင်းနဲ့ဒီရောက်ကိုယ်တိုင်ကဘာစလိုနာကိုမထွက်ချင်တဲ့အတွက်အရစ်တန်ဟာအနေနဲ့သူ့ရဲ့တပည့်ဟောင်းကိုခေါ်ယူဖို့ခက်ခဲတဲ့အကြောင်းဖာဘီစီယိုကပေါ်ပြထားတယ်နောက်တစ်ခုကဒီရောက်ရဲ့လောက်ခလာစာဘာစလိုနာတတ်မှတ်ထားတဲ့ပြောင်းရွှေ့ခြင်းကိုယူနိုက်တက်ကပေးဖို့အစီအစဉ်မရှိတဲ့အတွက်ဒီပြောင်းရွှေ့ဖြစ်လာဖို့ကအမတန်ခက်တဲ့အကြောင်းလဲဆိုထားပါတယ်ပါရစ်စိန့်ဂျာမိန်ကတော့ဂျေဒန်ဆန်ချိုကိုမန်ယူနိုက်တက်တတ်မှတ်တဲ့ပြောင်းရွှေ့ခြင်းယူရို360ပေးသွားမှာမဟုတ်ကြောင်းဆိုလိုက်တယ်သူတို့ဘက်ကအများဆုံးကမ်းလှမ်းနိုင်တာယူရိုတန်40တာဖြစ်ပြီးတော့သူတို့အနေနဲ့လည်းမန်ဝဲဥဂါတီအပြောင်းရွှေ့နဲ့ဆက်ဆက်ပြီးတော့အလဲထက်လုံးမှာမဟုတ်ပဲအပြောင်းရွှေ့နှစ်ခုကိုတီးတက်လုံးမှာဖြစ်ပြီးဆန်ချိုကိုသူတို့ကဈေးသက်တာနဲ့ခေါ်ချင်နေပြီးတော့တန်30လောက်နဲ့ကြိုးပမ်းလဲရှိနေတာလည်းဖြစ်တယ်မန်ယူနိုက်တက်ကပြီးခဲ့တဲ့ရက်ပိုင်းကအေဗာတန်ရဲ့တိုက်စစ်မှုဒိုမနစ်ကော်ဗန်လူဝင်နဲ့ဆွေးနွေးမှုတွေပြုလုပ်ခဲ့တဲ့အကြောင်းကို Sky Sport ကဖော်ပြခဲ့တယ်28နှစ်သားကအေဗာတန်နဲ့စာချုပ်တစ်နှစ်ပဲကျန်တော့တယ်မန်ချက်စတာယူနိုက်တက်ကိုယ်တိုင်ကရေရှည်အနေနဲ့အတွက်ရောရေတိုအတွက်ပါတိုက်စစ်မှုတယောက်လိုချင်တဲ့အတွက်
စိတ်ဝင်စားတဲ့ရှိကြောင်း Sky Sport ကဖော်ပြထားတာလည်းဖြစ်တယ်။ Saudi Arabia League Pro League အသင်းတွေကတော့ Man United ရဲ့တိုက်စင်မှု Marcus Rashford ကိုစိတ်ဝင်စားနေပါတယ်။ Marcus Rashford ကိုပေါင်86တန်းထိပေးပြီးခေါ်ဖို့ Saudi Club တွေကစိတ်ဝင်စားလျက်ရှိပေမဲ့ Rashford ကတော့တပတ်ကို3သိန်းကျော်ရနေတဲ့ United အသင်းမှာပဲဆက်ရှိချင်တယ်လို့ဆိုလိုက်ပါတယ်။ Liverpool အသင်းကတော့သူတို့ရဲ့အသက်33နှစ်အရွယ်ရှိတဲ့နောက်ခံလူအသင်းကောင်းဆောင် Virgil van Dijk ကိုတတ်တန်းထပ်တိုးဖို့စတင်ဆွေးနွေးနေပြီဖြစ်ပါတယ်။ Virgil van Dijk ရဲ့ Trent Alexander-Arnold နဲ့တပတ်ကဒီ Mohamed Salah ဆို3ယောက်စလုံးစာချုပ်တတ်တန်းကုန်ဆုံးမှာဖြစ်ပြီးတော့ Liverpool က van Dijk ကိုစတင်ဆွေးနွေးနေတာလည်းဖြစ်တယ်။ဘူးရဲ့ကံဝင်နောက်ခံလူဟောင်းဂျေမီကာရကာကတော့ကလပ်သင်းကကစားမသိမခေါ်ယူတဲ့အပေါ်သူ့အနေနဲ့စိုးရိမ်ဥပမှုတွေရှိနေပြီလို့ဆိုလိုက်တယ်။အထူးသဖြင့်လီဗာပူးရဲ့ကစားမခေါ်ယူနိုင်ခြင်းမရှိသေးတဲ့အခြေအနေပေါ်စိုးရိမ်နေပြီးပြိုင်ဘက်အသင်းတွေရဲ့ခေါ်ယူမှုနဲ့နိုင်ရှင်ပြီးတော့ဒီယာသည်လီဗာပူးအတွက်နီးပြတဲ့လက်ထောက်မှာသူ့အနေနဲ့တကယ်ကိုစိုးရိမ်စရာအခြေအနေဖြစ်လာပြီလို့ဆိုလိုက်ပါတယ်။ Tottenham Hotspur သင်းကချဲစီသင်းရဲ့ကွင်းလယ်ကစားမခေါ်နာကလကာကို Atletico Madrid ထက်ပိုကောင်းတဲ့ကမ်းလှမ်းမှုပေးခဲ့ပေမဲ့ခေါ်နာကလကာကိုယ်တိုင်ကလန်ဒန်မှာဆက်မနေဘဲ Madrid ကိုပြောင်းဖို့ရွေးချယ်ခဲ့ကြောင်းဆိုလိုက်တယ်။ Atletico Madrid ကိုပြောင်းရွှေ့တဲ့ပြောင်းရွှေ့ခြေထက် Spurs ကခေါ်နာကလကာကိုလာစာရောပြောင်းရွှေ့ခြေရောပိုပေးခဲ့ပေမဲ့ Spurs အနေနဲ့ခေါ်ယူနိုင်ခဲ့ခြင်းမရှိကြောင်းဖော်ပြလျက်ရှိတယ်။ Tottenham အနေနဲ့လက်ရှိမှာတော့သူတို့အသင်းရဲ့ကွင်းလေပိုင်းတွဲကစားမတယောက်ခေါ်ယူဖို့ဆွေးနွေးနေဆဲဖြစ်တဲ့ YB ရဲ့ထွက်သွားပြီးတစ်ချိန်ထဲမှာပဲ Giovanni Lo Celso လည်းထွက်သွားနိုင်တယ်လို့ Oliver Skip ပါထွက်နိုင်တဲ့အတွက် Spurs ကကွင်းလေကစားမတယောက်ထပ်ခေါ်ဖို့ပြင်ဆင်နေတယ်လို့ခံစစ်ပိုင်းတွဲလည်း Christian Romero, Dragusin နဲ့ Mickey Van der Ven တို့ရှိပေမဲ့နောက်ထပ်တယောက်ထပ်ခေါ်ဖို့စိတ်အားထက်သန်နေတာပါ Tottenham ရဲ့လူငယ်ကိုက်စင်မှု Scarlett ကိုတော့အခုလက်ရှိမှာ Augsburg United ကအငှားနဲ့ခေါ်ဖို့သဘောတူညီမှုရလူနီးပါးဖြစ်နေပါတယ်ဒီကစားမကိုစပါကပွဲထွက်ခွင့်ရဖို့အတွက်ရောင်းချဖို့ပြင်ဆင်နေပြီးတော့ပြီးခဲ့တဲ့ရာသီကလေးကနေလက်ရှိချိန်ဒီစပါအသင်းမှာ10ပွဲတာကစားရတဲ့သူ့အနေနဲ့အငှားထွက်ကစားဖို့ပြင်ဆင်နေတာပါချယ်ဆီသင်းရဲ့တောင်ပံကစားမနာနူမာဒူရေကီရဲ့ပြည်ထနာကပြောင်းရွှေ့ခြင်းမြင်မာတဲ့အတွက်အသင်းကထွက်ရဖို့ခက်ခဲလျက်ရှိတယ်ချယ်ဆီကပေါင်တန်း55တန်းနဲ့တန်း50အထိအင်္ဂလန်တောင်ပံကစားမအတွက်ပြောင်းရွှေ့ခြင်းလိုချင်တဲ့အချိန်မှာပြိုင်ဘက်အသင်းတွေကအလောက်မပေးချင်တဲ့အတွက်နာနူမာဒူရေကီတယောက်ချယ်ဆီမှာဆက်ရှိလာပွဲရှိကြောင်းဆိုလိုက်တယ်ချယ်ဆီအသင်းအနေနဲ့အခုလက်ရှိမှာချာလိုပါကိုရောင်းချဖို့အသေးအံချိုးပန်းနေပြီးတော့25နှစ်သားနောက်ခံကစားမကို Aston Villa Crystal Palace အပါဝင်ဝူဗာဟန်တန်နဲ့ပရီးမီယာလိဂ်ကလပ်အသင်း3သင်းလောက်ကခေါ်ချင်နေတာလည်းဖြစ်တယ်။ချယ်ဆီကဂျွာဖီလီရဲ့အပြောင်းရွှေ့ရောအဖက်ကဗစ်တာအိုစီမန်အပြောင်းရွှေ့နှစ်ခုလုံးကိုအပြီးတတ်နိုင်ဖို့နဲ့အစွမ်းကုန်ကြိုးစားလျက်ရှိတယ်။ကလပ်ဘက်ကထော်ပိုလီတို့ကတိုက်စစ်ပိုင်းတွေဒီယာတီမှာချယ်ဆီအနေနဲ့မဖြစ်မနေအားပြည့်တင်တယ်လို့ယုံကြည်တဲ့အတွက်ကစားမ2ယောက်စလုံးကိုတပြိုင်တည်းကြိုးပမ်းနေတာလည်းဖြစ်တယ်။အာစနယ်ရဲ့တောင်ပံကစားမရီးစ်လက်ဆင်ကလက်စတာစီးတီးကိုအငှားသွားကစားပွဲရှိနေပါတယ်။စောပိုင်းတုန်းကဝက်ဆန်ယူနိုက်တက်နဲ့စကားပြောဆိုခဲ့ပြီးမှပြက်ပြက်ခဲ့တဲ့ရီးစ်ကလက်စတာစီးတီးအသင်းကိုခေါ်ယူသွားနိုင်ပွဲရှိသလိုလက်စတာဘက်ကလည်းအာစနယ်နဲ့စတင်ဆွေးနွေးနေပြီးအငှားနဲ့အပီးသက်ရောင်းချဖို့ပြင်ဆင်နေသလိုအာစနယ်ကရီးစ်အတွက်25တန်းသတ်မှတ်ထားတာလည်းဖြစ်တယ်။ဒီချိန်ထဲမှာပဲဘုံမောက်သင်းကလည်းအဒီအခက်တည်းရဲ့ကိုတရားဝင်ကမ်းလှမ်းဖို့ပြင်ဆင်နေပါတယ်။ဒိုမီနစ်ဆလန်ကီနေရာမှာအစားထိုးဖို့ဘုံမောက်ကလိုချင်နေတာဖြစ်ပြီးတော့အာစနယ်ကတော့တန်း40ရရင်ရောင်းချသွားမှာဖြစ်ပြီးတော့နှစ်ဖက်ကြားတရားသည့်အငှားနဲ့အပီးသက်နဲ့ခေါ်ယူပွဲရှိကြောင်းဆိုလိုက်တယ်။မီကယ်အာတီတာကတော့ဒီနေ့နိုယာတီမှာ PSR ရဲ့အခြေအနေနဲ့ပရီးမီယာလိဂ် FFPC ကနေက Transfer မှာပရီးမီယာလိဂ်ကလပ်အသင်းကြီးတွေတူတာတကယ်ကိုနှောင့်နှေးစေတဲ့အချက်တစ်ချက်လို့ဆိုခဲ့ပြီးတော့သူတို့အနေနဲ့တိုက်စစ်မှုခေါ်ဖို့မတိကျတဲ့အခြေအနေတွေရှိတဲ့ကြောင့်သုံးသပ်မှုတွေထွက်ပေါ်လျက်ရှိတယ်။အာစနယ်ကတော့အော်စီမန်အပါဝင်တိုက်စစ်မှုတွေကိုမျှော်လင့်နေဆဲဖြစ်ပေမဲ့အာတီတာအနေနဲ့လက်ရှိတိုက်စစ်ပိုင်းနဲ့ကျဉ်းက်သွားပွဲရှိကြောင်း Telegraph ကသုံးသပ်ထားပါတယ်။ Newcastle United ကနာနီမော်ဒူရေကီကိုကမ်းလှမ်းထားသည့်တိုင်အောင်သူတို့အနေနဲ့မီဂွဲအမီရွန်အပြောင်းအရွှေ့မဖြစ်ရင်ခေါ်ယူဖို့မတိကျဘူးလို့ဆိုလိုက်တယ်။ Charlotte FC နဲ့ Major League Club ကိုပြောင်းဖို့အမီရွန်ကဆွေးနွေးခဲ့ပြီးမှ Newcastle ရဲ့တောင်းဆိုမှုကြောင့်ပြောင်းရွှေ့ခြင်းအဆင်မပြေတဲ့အတွက်သူတို့ကိုယ်တိုင်ကလည်းနာနူမဒူရေကီကိုခေါ်ဖို့မတိကျပဲဖြစ်နေတာပါ။ဆောင်းတန်အသင်းကသူတို့ရဲ့လူငယ်နောက်ခံကစားမဘဲလာခွတ်ချာကိုရောက်ထုတ်လိုက်ပါပြီ။ဟော်ဖန်ဟင်းအသင်းကပေါင်၁၂.၈တန်းနဲ့ခေါ်ယူသွားခဲ့ပြီးတော့22နှစ်သားကဂျာမနီကိုပြောင်းရွှေ့သွားပြီဖြစ်တယ်။ Everton အနေနဲ့ဘာစီလိုနာရဲ့လူငယ်တိုက်စစ်မှု Victor Roque ကိုပေါင်23.9တန်းရိုချင်းဝေအပါဝင်အခြားအတ်အုံတွေနဲ့ကမ်းလှမ်းပေမဲ့19နှစ်သားအတွက်ဘာစီလိုနာကအနည်းဆုံးသ
တန်30ထိတောင်းဆိုထားတာလည်းဖြစ်တယ်။ Leicester City နဲ့ Crystal Palace ကြားမှာ Jordan AU ရဲ့အပြောင်းအရွှေ့ဆွေးနွေးနေဆဲဖြစ်ပါတယ်။ Ghana အသင်းကောင်းဆောင်တိုက်စင်မှု Jordan AU က32နှစ်ရှိပြီးတော့ Palace ကသူ့ကို4တန်းလောက်နဲ့ရောင်းဖို့ဆွေးနွေးနေတာပါ။ Brentford ကတော့ Ivan Toney ကိုတန်း60ထိသတ်မှတ်သားထိတိုင်အောင် Premier League Club Chelsea နဲ့ Man United အပါအဝင်အခြားအသင်းတွေကတော့သူ့ကိုအငှားနဲ့အပိသက်ခေါ်ယူခွင့်ပုံစံနဲ့သာကျိုးပန်းနေကြတာဖြစ်ပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားစားသင်ပါအားလုံးကျေးဇူးတင်ပါတယ်။